ချင်းပြည်နယ်အတွင်းမှာစီမံကိန်း၄ခုအကောင့်ထဲဖော်ဖို့ပြည်နယ်အစိုးရအဖွဲ့နဲ့ပြည်ရင်းပြည်ပလုပ်ငန်း၄ခုမတ်လ6ရက်နေ့ကသဘောတူစာချုပ်လက်မှတ်ရေးထိုးခဲ့ကြပါတယ်။ဒီစီမံကိန်းရဲ့စုစုပေါင်းတန်ကြီးမှာကန်ဒေါ်လာ54သန်းဖြစ်ပြီးနော်ဝေးကံပဏီနဲ့ပြည်ရင်းကံပဏီ၃ခုတို့ပါဝင်တာပါ။ရှိမယ်ခင်ဗျ။ကျွန်တော်တို့စီမံတော့အခု hydro power နဲ့ပတ်သက်ပြီးတော့အကြီးလုပ်တဲ့ဟာလည်းရှိတယ်အသေးတွေလည်းရှိတယ်။ကျွန်တော် hydro power အသေးဆိုရင်25ခုကျွန်တော်တို့ facility service center တယ်အဲ့ဒီမှာ10ခုပဲလောက်ရသေးတယ်18ခုလောက်ကြံသေးတယ်သူကဟို megawatt ဟို10 megawatt အောက်ပေါ့လက်စကျတော့ကျွန်တော်တို့ကဟို developer ပဲရှာမယ်ဒီလိုဟိုပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုပဲရှာမယ်ကျွန်တော်တို့ကဟိုဒီနေ့အစီအစဉ်နဲ့ကျတော့ investment များတော့ကျွန်တော်တို့မလုပ်နိုင်ဘူးဖြစ်တယ်အခုစာချုပ်ချုပ်ဆိုခဲ့တဲ့လုပ်ငန်း၄ခုထဲမှာလျှက်စစ်ထုတ်လုပ်ခြင်းပလောက်ဝမြို့ပြဖွံ့ဖြိုးရေးအင်အားစောက်လုပ်ခြင်းဟိုတယ်စီမံကိန်းနဲ့တတိယလံတံပိုးမြင့်ထုတ်လုပ်ခြင်းလုပ်ငန်းတွေဖြစ်ပါတယ်။မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ရဲ့စီးရင်တွေအရချင်းပြည်နယ်ဟာရင်းနှီးမြှုပ်နှံမှုဝင်ရောက်မှုလုံးဝမရှိသေးတဲ့ပြည်နယ်တစ်ခုဖြစ်ပြီးနော်ဝေးကံပဏီကချင်းပြည်နယ်ရဲ့ပထမဦးဆုံးရင်းနှီးမြှုပ်နှံတဲ့ကံပဏီတစ်ခုဖြစ်ပါတယ်။ဒါအပြင်ချင်းပြည်နယ်မဏိပူရမြစ်မှာတရုတ်မြစ်မှာပူပေါင်းဆောင်ရွက်နေတဲ့မဂါဝက်380ထုတ်လုပ်မဲ့စီမံကိန်းနဲ့လေးမြို့မြစ်မှာ622မဂါဝက်ထုတ်လုပ်မဲ့လုပ်ငန်းတွေကိုပြီးခဲ့တဲ့3နှစ်ခန့်ကပြင်းထန်ကံပဏီမှလေးလာဆန်းစစ်မှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။ဒါပေမဲ့ဒီလုပ်ငန်းတွေကိုအကောင့်ထဲပို့ဖို့ရပ်တန့်ခဲ့တာကြောင့်လက်ရှိမှာကံပဏီတွေကိုပြန်လည်ဆက်သွယ်ဆောင်ရွက်ဖို့စီစဉ်နေတယ်လို့သိရပါဗျ။